ရက်ကွက်နေပြည်သူတွေအထူးသဖြင့်အခြေခံလူဒန်းစားတွေအတွက်နိုင်ငံတော်သမ္မတထက်သူတို့ရက်ကွက်ရဲ့အုပ်ချုပ်ရေးမှုကောင်းမကောင်းကပိုအရေးပါပါတယ်အပေါ်ကချမှတ်ပေးလိုက်တဲ့အစီအစဉ်တွေကိုလက်တွေ့အကောင်အထည်ဖော်ရတာဟာအုပ်ချုပ်ရေးမှုတွေဖြစ်နေတာကြောင့်အုပ်ချုပ်ရေးမှုရဲ့အကောင်းဆုံးဟာရက်ကွက်နေပြည်သူတွေအပေါ်မှာဓာတ်ရိုက်ပတ်သက်နေတာပါလက်ရှိရက်ကြီးအုပ်ချုပ်ရေးမှုတွေဟာနိုင်ငံတော်သမ္မတရဲ့တက်တန်းနဲ့အညီဖြစ်တဲ့အတွက်အကြံအင်မှာအုပ်ချုပ်ရေးမှုအသစ်တွေကိုပြန်လည်ရွေးချယ်ရပါတော့မယ်။ဘလို့အုပ်ချုပ်ရေးမှုမျိုးကိုပြည်သူတွေလိုချင်ကြပါသလဲ။ပြည်သူတို့အပေါ်မှာပေါ့အစသာရရာကြီးတတ်တဲ့အုပ်ချုပ်ရေးမှုမျိုးပဲလိုချင်ပါတယ်။အခုကဘလို့ဆိုတော့အပြောနဲ့လုပ်တွေနဲ့မညီဦးဖြစ်နေတဲ့အပေါ်ကကောင်းမင်းပဲမောင်းလေးရဟိုအပေါ်ကဘလို့ကြည့်ပဲကောင်းကောင်းပေါ့နော်။အောက်ကမကောင်းတော့လည်းမှတ်ဖြစ်မလားဘူး။မြန်မာနိုင်ငံမှာဒီမိုကရေစီစနစ်ကိုစတင်ကူးပြောင်းလာတာအခုဆိုရင်အစိုးရတက်တန်းနှစ်ခုရှိလာပါပြီ။အရင်စစ်စိုးရလက်ထက်တုန်းကတိုင်းပြည်အုပ်ချုပ်သူတွေဟာစိန်မှုယာယီမှုကစသူတို့ယုံကြည်တဲ့သူတွေကိုရွေးချယ်ခဲ့ပြီးပြည်သူတွေပေါ်ဖိနှိပ်ထားဖို့အဓိကရည်ရွယ်ခဲ့တာကြောင့်ပြည်သူတွေဟာရက်ကွက်ထဲကစိန်မှုယာယီမှုတွေကိုတော့ကြောက်လန့်ပြီးနေထိုင်လာခဲ့ကြရပါတယ်။ဒါကြောင့်ကိုယ့်ရက်ကွက်အုပ်ချုပ်ရေးမှုကိုပြောဆိုဆက်ဆံရတာလွယ်ကူတဲ့လူမျိုးဖြစ်စေခြင်းနဲ့လို့လှိုင်တန်ရမြို့နယ်အမှတ်6ရက်ကွက်မှာနေထိုင်တဲ့မတ်ဆန္ဒကဆိုပါတယ်။ဟိုကဘာပဲဖြစ်နေဖြစ်နေအကြောင်းရလို့ရှိလာလို့ရှိလို့ရှိရင်သူကရှေ့မှာမမတ်ရက်တည်ပြီးတော့ဘလို့ပဲချမ်းသာရှိရမယ်ဆိုလို့ရှိလို့ရှိလို့ရှိရင်မသိလို့လူတွေသွားပြီးမေးတဲ့အခါကျရင်ကောင်းမွန်နဲ့ပြေလဲပြောပေးမယ်လူလူတွေရောကောင်းမွန်နဲ့ဆက်ဆံပြီးတော့အခွင့်အရေးရလို့ရှိလို့ရှိရင်မျက်နှာတတာနဲ့အကောင်လုံးရသေးခြင်းနဲ့ဖြစ်စေခြင်းနဲ့ဥက္ကဋ္ဌမျိုးပဲမာကြီးတို့ကတင်ကျင်ပါတယ်ရတားဆုံးရတက်လာပြီးနောက်ပိုင်းမှာပြည်သူတွေဟာကိုယ့်ရက်ကွက်အုပ်ချုပ်ရေးမှုတွေကိုကိုယ်တိုင်မဲပေးပြီးရွေးချယ်ခွင့်ရလာပါတယ်ဒါကြောင့်တချို့ရက်ကွက်တွေမှာအုပ်ချုပ်ရေးမှုတွေဟာပြည်သူတွေရဲ့အတန်ကိုနားထောင်ပြီးလှုပ်ဆောင်ပေးတာမျိုးရှိလာပေမဲ့နှစ်ဖက်စလုံးအခက်အခဲတွေရှိနေစေပါဒါကြောင့်အုပ်ချုပ်ရေးမှုဖြစ်ချင်သူဟာပြည်သူမျိုးမျိုးကိုစိတ်ရှည်ရှည်နဲ့ပြုံးပြင်းလင်းလင်းရှင်းပြနိုင်ရမယ်လို့အုပ်ချုပ်ရေးမှုလုပ်သက်10နှစ်နီးပါးရှိနေပြီဖြစ်တဲ့ဗဘဲတန်းမျိုးနဲ့အမှတ်10ရက်ကွက်အုပ်ချုပ်ရေးမှုကပြောပါတယ်သူတို့ရဲ့ mindset ကအမျိုးမျိုးရှိတယ်လေအဲ့တော့အဲ့ဒီပြည်သူ mindset အမျိုးမျိုးကိုတတမတ်တည်းဆက်ဆံလို့မရဘူးအဲ့ဒီဟာလေးကိုသဘောပေါက်ဖို့အရင်ဆုံးလိုတယ်နော်ပြည်သူအဆင်ဆင်ရှိတယ်အဲ့ဒီဟာကိုတပုံစံနဲ့တတမတ်တည်းဆက်ဆံရင်တော့အဆင်ပြေမှာမဟုတ်ဘူးအဲ့တော့အုပ်ချုပ်မှုတယောက်ဒီပြည်သူအမျိုးမျိုးအတွေးခေါ်မျိုးမျိုးရှိတဲ့ပြည်သူကိုစိတ်ရှည်ရမယ်တက်တဲ့ပြည်သူကိုတက်တယ်လို့လေပြောပြရမယ်မတက်တဲ့ပြည်သူကိုမတက်တယ်လို့ပြောပြရမယ်ခုနပြောသလိုအဓိကတော့ပုံမှန်လင်းလင်းရင်းတောင်ပြောပြနိုင်ရင်တော့ပြည်သူကပို့ပြီးတော့လေးစားခင်မင်တာပေါ့ဗျာအုပ်ချုပ်ရေးမှူးတဦးဟာပုံမှန်အားဖြင့်အသက်25နှစ်ပြည့်ပြီးတဲ့နိုင်ငံသားဖြစ်သူစာဝတ်နေရေးဖူလုံသူရက်ရွာကကြီးညိုလေးစားရတဲ့တိတ်ခါတမာရီရှိသူအစရှိသဖြင့်ရက်ကြီးဥပဒေပါအချက်တင်နဲ့ကန့်ညီရမှာဖြစ်ပါတယ်ဒါအပြင်အုပ်ချုပ်ရေးမှူးတယောက်ရတဲ့နိုင်ငံတော်ထောက်ပံ့ကြီးဟာတောင်းကနန်းသာရှိတာမို့အုပ်ချုပ်ရေးမှူးလုပ်မဲ့သူဟာကိုကျိုးစွန်ပြီးလုပ်နိုင်မှရမယ်လို့တပင်းရမြို့နယ်အမှတ်3ရပ်ကွက်အုပ်ချုပ်ရေးမှူးကအကြံပေးပါတယ်ကျွန်တော်တို့ဒီဟိုနိုင်ငံတော်အကြီးမြင့်တာ9000ချိမြင့်တာလေရုံးသုံးစီ5000လေမီတာကတော့ဆောင်လို့မရအဲ5000ကစာရွက်စာတမ်းကြီးပဲဆောင်လို့ရလေဒါပေမဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုအုပ်ချုပ်မှုတယောက်ကဟိုအရာရာအကျိုးမျှော်ကိုပြီးတော့လုံးလို့မရဘူးအကျိုးဆုံးမိပါလို့နိုင်ငံတော်အတွက်အုပ်ချုပ်မှုတရားလို့မရအကျိုးဆုံးမိလို့မရအကျိုးမျှော်ပြီးလုံးလို့မရလက်ရှိမှာတော့ကိုဗစ်ထောက်ပံ့ကြီးပေးတဲ့ကိစ္စတွေမှာရတဲ့တဲ့သူတွေမရဘဲမရတဲ့တဲ့သူတွေရနေကြရင်တိုင်ကြကြဖို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကနိုဝင်ဘာ16ရက်နေ့ကပြောကြားခဲ့တဲ့ COVID-19 အခြေအနေအစီရင်ခံစာမှာပြောသွားပါတယ်ပြည်သူတွေအနေနဲ့လဲကိုယ့်ရဲ့ကိုယ့်ရကအုပ်ချုပ်ရမှုကိုတော့မသိတာအုပ်ချုပ်ရမှုရွေးချယ်ပွဲတွေမှာစိတ်ဝင်စားတာမျိုးမရှိခဲ့ပဲထောက်ပံ့ကြီးမရမှသာအုပ်ချုပ်ရေးမှုတွေကိုအပြစ်ဖို့တယ်လို့ဝေဖန်မှုတွေလည်းရှိပါတယ်။ချောင်ရာမျိုးနယ်ကတိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဒေါ်ကြည်ပြားကတော့နောက်ရွေးမဲ့အုပ်ချုပ်ရေးမှုတွေကိုလူလက်ပိုင်းပညာရက်တွေအုပ်ချုပ်ရေးမှုအဖြစ်ရွေးဖို့တိုက်တွန်းပြီးအုပ်ချုပ်ရေးမှုတွေရဲ့လစာနဲ့လုပ်ပိုင်ခွင့်တွေကိုဥပဒေပိုင်းအရပြင်ဆင်ဖို့လိုနေသေးတယ်လို့ဆိုပါတယ်။အဓိကအကြောင်းရင်းနှစ်ခုပေါ့နော်လူတွေစိတ်ဝင်စားခဲ့တာရွေးချယ်ပုံကလည်းတိတ်ပြီးတော့အဆင်မပြေဘူး။ပြန်ပြီးပြုပြင်ရမယ့်ဟာတွေရှိတယ်လို့ထင်တယ်။အမကတော့ဥပဒေပါလေ။အဲပြီးတော့တစ်ဖက်ကလည်းဟိုတကယ်တမ်းရိုးသသားနဲ့လုတ်ကင်မယ်ဆိုလို့ရှိရင်အဒီ9000နဲ့ဟိုတရက်နှစ်ရက်ခီးထွက်ရင်တော့မှပဲအချောင်းကြီးမှထွက်ရတယ်။တကယ်ခြေချုံမိတဲ့အလုပ်ဖြစ်တယ်ပေါ့နော်။အဲ့လိုအခြေအနေတွေကြောင့်မို့လူတွေကတိတ်စိတ်ဝင်စားကြဘူး။ဒါပေမဲ့အခုကျတော့အုပ်ချုပ်ရေးမှုဘလောက်ရေးပါတယ်ဆိုတာကိုနည်းနည်းပိုသိလာကြတယ်။ဘာကြောင့်လဲဆိုတော့နိုင်ငံတော်အစိုးရကစီမံဆောင်ရွက်တဲ့ကိစ္စမျိုးတွေမှာသိကြတယ်။တကယ်ကိုရက်ကြီးတွေအစင့်ထိဖြန့်ကျက်ထားနိုင်တဲ့ဒီအုပ်ချုပ်ရေးမှန်နိုင်ကဒီအုပ်ချုပ်ရေးဆိုတဲ့ဌာနကလွဲလို့ရှိရင်ကလှုပ်ဖို့ကင်ဖို့ကတခြားနေရာအဆင်ပြေကိုယ်စလိုက်လည်းဝင်လုံးလို့မရဘူး။ဆိုတော့အဲ့ခါကျမှအုပ်ချုပ်ရေးမှုတွေဘလောက်အရေးကြီးတယ်ဆိုတာကိုသိလာကြတယ်ပေါ့နော်။အဲ့တော့ဒီတစ်ခေါက်ရွေးမယ်ဆိုလို့ရှိရင်တော့လူတွေရခင်ရက်ထက်ပို့ပြီးနည်းနည်းပိုစိတ်ဝင်စားလာမယ်လို့ထင်တယ်။သို့ပေမဲ့သူတို့စိတ်ဝင်စားနဲ့လှုပ်ချင်လာအောင်လဲအမတို့ကတချို့သောဥပဒေတွေကနည်းနည်းတော့ပြုပြင်ပြောင်းလဲပေးဖို့လိုတယ်လို့ထင်တယ်။အဲဟိုလစာကိစ္စကအစပေါ့နော်။ပြီးတော့တချို့သောလုပ်ပိုင်ခွင့်တွေပေါ့နော်။ဒါကြောင့်အခုလာမယ့်အုပ်ချုပ်ရေးမှုအသစ်ရွေးချယ်မယ့်အချိန်ကြရင်
Pido Joe Sang Yuan Nai Me, Ocho Yimu Mugu, Tede Chaja, Cizze Yuche, Tuamelu, Tonga Mune, Maku Yakama, Nitane, Ulain Chiga, Subare. Arajo, General Tia, Biamio, Dancing, Shajuza, Aroma, Boya. Or Alo, your daughter, Pido, Alumia Down, Bono, the Yogin, the Ocean, the Down, Bajan, the Say, Yosa, and your Say Muasa, Bido, you get good Lugene, Yuda, the Gamangan, or these other look the Gate, Logan Sang Yuan, and Mujuda, Shabu, Louis Bobia. Arama, Yai Mubia, Yai Muanima, Ulugene, the Gate. တကယ်အကျိုးဖြစ်အောင်လုပ်နိုင်မဲ့ဟိုပြည်သူတွေတကယ်လုပ်နိုင်မဲ့အုပ်ချုပ်ရေးမှုကျွန်တော်ဖြစ်အောင်ဒါရွေးချယ်ရတော့မှာပေါ့ရှက်ချင်းအုပ်ချုပ်ရေးမှုတွေဟာလောက်ပိုင်ခွင့်ကိုလွဲသုံးစားလုပ်ချင်းအရှိန်ဝါကိုသုံးပြုချင်းပထမမှုပြုချင်းနဲ့မလျော်ဩဇာတုံးညင်းတို့မှရှောင်ကျဉ်ရမယ်လို့ရက်ကွက်သုံးဖို့ကြေးပါအုပ်စုအုပ်ချုပ်ရေးဥပဒေမှာပြဋ္ဌာန်းထားပါတယ်ခင်ဗျာ